အားလုံးပဲပေါ့နော်လိုင်းပေါ်မှာရှိကြတဲ့အကူအမများအားလုံးပဲမင်္ဂလာပါလို့เนาะကျွန်တော်လူသားရကနှုတ်ခွန်းဆက်ပါတယ်ဗျအဲ့တော့လာမဲ့ပွဲပေါ့နော်လာမဲ့ပွဲက17ရက်6လကနေကျွန်တော်တို့15ရက်6လပေါ့နော်တပတ်စာမွေးကနန်းလိုက်ပေါ့ကြံခဲ့တဲ့ပွဲတုန်းကတော့မွေးကနန်းလိုက်ကကျွန်တော်မွေးကနန်း3မျိုးထုတ်တာ1မျိုးပဲထွက်သွားတယ်ပေါ့နော်နောက်တစ်ခုကဘာလဲဆိုတော့အခွေထွက်တယ်ပေါ့ဆိုတော့ဒါပေမဲ့တဲ့ခက်တာကအဲ့ဒါလို့ဆိုရင်အဆင်မပြေဘူးပေါ့ကျွန်တော်လူတွေအတွက်เนาะဒါအောင်ဒီပွဲမှာတော့ကျွန်တော်တတ်နိုင်ဆုံးမွေးကနန်းကိုထိထိမိမိနဲ့ကြုံပေးထားပါလေလို့เนาะအဲ့တော့ကြုံနိုင်တယ်လို့လဲမွေးကနန်းကိုကြုံပေးထားတယ်လို့အကောင်းဆုံးလဲကျွန်တော်ကြည့်ပေးထားပါလေပေါ့เนาะနောက်တစ်ခုကဘာလဲဆိုရင်ကျွန်တော်အနေနဲ့ခုလိုပြတယ်ဆိုတာကမွေးကနန်းလိုက်ကလေးကိုပြတယ်ဆိုတာကကျွန်တော်အကိုတွေအမတွေအတွက်အထောက်အကူလေးဖြစ်လို့ဖြစ်냐ဆိုပြီးတော့ပေါ့နော်ဒါကျွန်တော်ပြန်လဲပြီးကျွန်တော်သိတာလေးတွေးတာလေးကိုပြန်လဲမျှဝေပေးတာပေါ့အဲ့ဒီခါကျတော့မှားတဲ့အခါရှိတယ်လို့မှန်တဲ့အခါလည်းရှိပေါ့နော်ဒီပွဲမှာတော့အပြင်ကသူတွေအဆင်ပြေမသွားဘူးပေါ့ဆိုတော့အဲ့ကျွန်တော်အတွင်းထဲကသူတွေကတော့နှစ်ကြိမ်တော့အောင်လိုက်တယ်ပေါ့နော်ဘာပဲဖြစ်ဖြစ်ဖောင်းပွဲကြီးရလည်းရှိတယ်လာမဲ့ပွဲကြတော့လုံးဝပိတ်ရက်ကလည်းလွတ်သွားပြီပေါ့နော်ပိတ်ရက်လည်းလွတ်သွားပြီဆိုတော့ကျွန်တော်အနေနဲ့အတတ်နိုင်ဆုံးတော့အဆင်ပြေလို့ပြင်냐တော့စူးစမ်းနေပါတယ်လို့နော်မင်္ဂလာပါကွယ်တဲ့ဟုတ်ကဲ့ပါလို့ကျေးဇူးပါနော်ကွန်မန့်ရေးနေတဲ့အကူအမများအားလုံးပဲမင်္ဂလာပါလို့နော်ကွန်မန့်ရေးသည်ဖြစ်စေမရေးသည်ဖြစ်စေကြည့်ရှုအားပေးမှုကိုအထူးပဲကျေးဇူးတင်ပါတယ်ဗျနော်အဲ့တော့လာမဲ့ပွဲအတွက်ပေါ့လာမဲ့ပွဲအတွက်ဆိုရင်ကျွန်တော်နည်းနည်းနဲ့ကျင်းချင်းပဲထုတ်မယ်ဘာဖြစ်လို့လဲဆိုတော့မွေးကနန်းကြီးရဲ့စနစ်တွေကပြန်ပြီးတော့ရွေးချယ်ပြီးယူအောင်မဲ့စနစ်တွေရှိနေသေးလို့ပေါ့နော်အဲ့တော့ကြံခဲ့တဲ့ပွဲကတော့အပြင်ပြည်တွေပေါ့နော်အပြင်ကကျွန်တော်ပြပေးတယ်ပေါ့မွေးကနန်းတွေကလိုက်တဲ့အကူတွေအမတွေကတော့နည်းနည်းလေးပြဿနာရှိသွားတာပေါ့နော်ဘာဖြစ်လို့လဲဆိုလို့ရှိရင်မွေးကနန်း3မျိုးပြတာ1မျိုးပဲထွက်တယ်เนาะအဲ့ဒီမှာအခွေကတော့ထွက်ပါတယ်အခွေတွေကတော့2ခွက်ထွက်သွားတယ်ပေါ့เนาะဘာပဲဖြစ်ဖြစ်အဲ့ဒါကအရင်အမြင့်မကြဘူးပေါ့ကျွန်တော်အကိုတွေအမတွေအတွက်အဆင်ပြေရမှာက1မျိုးထုတ်လို့1မျိုးထွက်မှာအဆင်ပြေမှာအဲ့တော့ကျွန်တော်အနေနဲ့အတတ်နိုင်ဆုံးကျွန်တော်ရွေးချယ်ပေးထားတယ်ဒီပွဲမှာပေါ့เนาะမွေးခွက်ကြိုက်တဲ့သူကမွေးမထွက်ရင်ထိပါတယ်တဲ့ဟုတ်ပါတယ်လို့အဲ့ဒါအမှန်တရားပါเนาะမွေးခွက်ကိုလည်းအမှန်တကယ်ကလည်းမွေးခွက်ကိုလည်းမကြိုက်လို့မရဘူးเนาะဘာဖြစ်လို့လဲဆိုရင်ကျွန်တော်တို့မွေးခွက်ကသာကျွန်တော်တို့ကိုစနစ်တစ်ခုအဖြစ်ပြန်လဲပြောင်းလဲပေးနိုင်တာဘာကြောင့်လဲဆိုတော့ကျွန်တော်တို့စကားပုံနဲ့ဒါပုံမှန်ပေါ့เนาะပုံမှန်အတိုင်းရှိတယ်ဘာလဲဆိုတော့ဖော်မြူလာပေါ့ဖော်မြူလာမနိုင်ရင်မွေးခွက်ကိုကင်လို့မရဘူးမွေးခွက်ကိုမကင်နိုင်ရင်ဒိုင်စားကိုလှော်ဆန်လို့မရဘူးဒိုင်စားကိုလှော်ဆန်ခြင်းရင်မွေးခွက်ကိုပိုင်ပိုင်နိုင်နိုင်ကင်ရတယ်မွေးခွက်ကိုပိုင်ပိုင်နိုင်နိုင်ကင်ဖို့ဆိုတာဖော်မြူလာနိုင်ဖို့လိုတယ်အဲ့တော့ဖော်မြူလာမနိုင်မွေးမကင်နဲ့တဲ့မွေးမကင်နိုင်ရင်ဒိုင်စားကိုမလှော်ဆန်နိုင်ဘူးတဲ့အဲ့ဒါသိကြတယ်เนาะအဲ့တော့အတတ်နိုင်ဆုံးမွေးခွက်ဆိုတာကတော့စီစစ်ပြီးတော့ကျွန်တော်လည်းထုတ်ပါတယ်တိုးတော်ညာလေးလွဲတဲ့ပွဲရှိတယ်လို့မှန်တဲ့ပွဲလည်းရှိတယ်ပေါ့เนาะမွေးခွက်ပဲကြိုက်တာတဲ့ဟုတ်ကဲ့ပါလို့เนาะမွေးခွက်ပဲကြိုက်ရင်ကျွန်တော်မွေးခွက်ထဲကတတ်နိုင်ဆုံးမွေးစရာတွေထဲကတင်စရာလေးတွေလည်းရှိမယ်ခြစရာလေးတွေလည်းရှိမယ်ပေါ့ပြောချင်တာအဲ့ဒါလေးတွေကိုပါကျွန်တော်စီစစ်ပြီးတော့ထုတ်ပေးသွားမယ်ပေါ့เนาะအဲ့တော့တဲ့လာမဲ့ပွဲအတွက်ပေါ့เนาะလာမဲ့ပွဲအတွက်နည်းနည်းလေးကျွန်တော်ရဲ့မိသားစုဝင်တွေများဝင်ကြည့်အောင်မလားပေါ့เนาะခဏလေးတော့စောင့်ရစီလို့1မိနစ်2မိနစ်လောက်เนาะအဲ့တော့ကြည့်ရတဲ့သူတွေအတွက်ဘေးကုန်းလဲဆိုတာလဲကျွန်တော်နားလဲပါတယ်เนาะဒါပေမဲ့လည်းအတတ်နိုင်ဆုံးနဲ့အကောင်းဆုံးတော့ကျွန်တော်လည်းပြပေးတယ်တိုးတော့ခဏလေးတော့စောင့်ပါလို့เนาะပြပေးမယ်အဲ့တော့ပြပုံပြနည်းလေးတွေကိုကြိုက်ရင်လိုက်လက်မအသေးလေးတွေပေးဖို့လည်းမမေ့ပါနဲ့ပေါ့เนาะကျမ်းပါပါစီတဲ့ကျော်သူဆိုးဆိုတဲ့အကောင်ဟုတ်ကဲ့ပါလို့ကိုကျော်သူဆိုးတို့မိသားစုလည်းကျမ်းပါပါစီဗျာနော်အားလုံးပဲပေါ့ကြည်ရှုအားပေးနေတဲ့အကူအမတွေအားလုံးပဲကျမ်းပါကြပါစေနော်အဆင်ပြေကြပါစေဗျာစောင့်ပါတယ်တဲ့လှလှဆိုတဲ့အကောင်ကဟုတ်ကဲ့ပါလို့စိတ်ရှည်လက်ရှည်စောင့်ပေးတာလေကျေးဇူးတင်ပါတယ်ဗျာနော်ဘာပဲဖြစ်ဖြစ်ကျွန်တော်ပြတော့လဲကျွန်တော်လဲစီးစနစ်ရှိလေးပြခြင်းတယ်ပေါ့နော်ဘာလို့ပဲပြစီကံမရှိတဲ့အလုပ်ကပဲအလုပ်မှအဆင်မပြေသလိုစီးစနစ်မရှိတဲ့ဟာလေဘယ်ဟာမှတော့မဟုတ်နိုင်ဘူးအဲ့တော့ကျွန်တော်လည်းအနည်းစားဆုံးနဲ့အကောင်းဆုံးအခြေအနေအထိရွေးထုတ်ပြီးတော့ပြပေးမယ်နော်အဲ့ဒီတော့တချို့အရာတွေက
တချို့အရာတွေကဘယ်လိုပြောရမလဲဆိုတော့ကျွန်တော်ကြံခဲ့တဲ့ပွဲကပြသွားတာဆိုရင်3လလောက်ခရီးတွေပင်ရှည်တွေကိုပြက်ကုန်တာပေါ့နော်ဆိုတော့အဲ့တော့ကျွန်တော်ပြောချင်တာကပင်ရှည်ဖြစ်ဖြစ်ပင်တိုဖြစ်ဖြစ်တချို့အရာကတိတ်ပြီးရှည်လွန်းတော့လေမကောင်းဘူးပေါ့နော်ပွဲစဉ်တွေရှည်လွန်းတော့လေအဲ့တော့ပွဲစဉ်တွေရှည်တာကဘာတွေကောင်းလဲဆိုရင်ဘရိတ်တွေကောင်းတယ်လုံးပိုင်တွေကောင်းတယ်ပေါ့နော်ပတ်တိသမားတွေဆိုရင်လည်းအဆင်ပြေတယ်ဘရိတ်အဲ့လိုရှည်တာကပေါ့နော်ရွှေပါဇက်ပဲတဲ့ကြည်ပါတယ်။ဩကျွန်တော်နဲ့ရွှေပါဇက်ကိုပဲကြည်တာလှလှဆိုတဲ့အကောင်ကဟုတ်ကဲ့ပါလို့နော်ခြားသောသူတွေကိုအားပေးတယ်လေအားပေးလို့ရပါတယ်။ကျွန်တော်လည်းကျွန်တော်တတ်တဲ့လောက်မှတ်တဲ့လောက်တွေးတဲ့လောက်မြင်တဲ့လောက်တော့အကုန်ပြပေးပါတယ်။ဒါပေမဲ့အကုန်လုံးပြလို့တော့မတွေ့မရဘူး။ဘာဖြစ်လို့လဲဆိုလို့ရှိရင်အချိန်မလောက်လို့အကုန်လုံးကလိုက်ပြနေ2နာရီ3နာရီဖြစ်ကုန်လိမ့်မယ်ပေါ့နော်။ဒါတော့မှကျွန်တော်အတတ်နိုင်ဆုံးအတူချုံပြီးပြတာ။ကဲအဲ့တော့ဟုတ်ပါပြီတဲ့ကြည့်နိုင်တယ်ဆိုရင်တော့မိနစ်40 45မိနစ်ဒီလောက်အထိကျွန်တော်2မျိုး3မျိုးပြကျင်ပါတယ်ပေါ့နော်အခုလက်တာကျွန်တော်2မျိုးတော့ကျွန်တော်အတတ်နိုင်ဆုံးပြမှာပါအဲ့ထဲကနေမှစီစစ်တဲ့အားလေးတွေလိုတာပေါ့နော်2Dဆိုတာကစီစစ်နိုင်မှတန်ခါကြတာအဲ့ဒီစီစစ်တဲ့အထဲကနေတောင်မှကိုယ့်ကိုနထောကာယနွားကာယဆိုတဲ့စကားလိုပေါ့ကြုံရဆုံရတွေလောက်သွားတဲ့အခါတွေရှိသေးတယ်အဲ့တော့ဒီဘရိတ်ကလေးကတော့ကျွန်တော်တစ်ခါမှလည်းထုတ်မပြသေးဘူးဒါလေးတစ်ချက်ပြမယ်နော်တောက်ကြနေမနေ့စီထိတ်စီးရဲ့တောက်ကြညနေစီထိတ်စီးရဲ့တဲ့နော်ဒီခွန်ဒီ6နှလုံးပေါင်းခြင်း3ရယ်လို့ဖြစ်လို့38ပရိတ်ဒီတဲ့နောက်ပွဲမှာတစ်မျိုးထွက်ရမယ်ဆိုတော့80ဆိုတာဒီပရိတ်8ပါတဲ့နော်38ပရိတ်ထဲကမြန်လေးပြကြပါစို့အဲ့တော့ဒီလေးဒီ3ညနှလုံးပေါင်းခြင်းပေါ့နော်တောက်ကြနေမနေ့စီထိတ်စီးရဲ့တောက်ကြညနေစီထိတ်စီးရဲ့ဒီလေးဒီ3ညနှလုံးပေါင်း4ဖြစ်လို့4 9ပရိတ်ကတစ်မျိုးထွက်ရမယ်ဆိုတော့3တစ်ဒီပရိတ်4ပါတဲ့နော်80တစ်ကပရိတ်9အဲ့တော့ဒီ9နှလုံးပေါင်း8ရယ်လို့ဖြစ်လို့83ပရိတ်ဒီတစ်မျိုးထွက်ရမယ်ဆိုတော့80ကပရိတ်8ပါတဲ့เนาะဒီမှာကတော့ကျွန်တော်တို့တောက်ကြနေကပိတ်ထားတာဖြစ်လို့ပြလို့မရဘူးပေါ့เนาะယူလို့မရဘူးအဲ့တော့ကျွန်တော်တို့ဒီ3ညနှလုံးပေါင်း3ရယ်လို့ဖြစ်လို့38ပရိတ်တစ်မျိုးထွက်ရမယ်ဆိုတော့3ည3တို့85တို့96တို့ဒီ3ပရိတ်ဒီ94ပရိတ်3ပေါ့เนาะ3ပရိတ်ထွက်ပါတယ်တဲ့38ပရိတ်ထဲကအဲ့တော့ဒီ9ဒီ9နှလုံးပေါင်း4ရယ်လို့ဖြစ်လို့4 9ပရိတ်တစ်မျိုးထွက်ရမယ်ဆိုတော့36ကပရိတ်9တဲ့เนาะ4 9ပရိတ်ထဲက95ကပရိတ်4တဲ့အဲ့တော့ကျွန်တော်တို့ဒီ9ဒီ9နှလုံးပေါင်းခြင်း4ရယ်လို့ဖြစ်လို့နောက်တစ်ပွဲမှာ4 9ပရိတ်တစ်မျိုးထွက်ရမယ်ဆိုတော့ခွန်ကပရိတ်4တဲ့เนาะဒီမှာကတော့ယူစရာမရှိဘူး3ရက်တောင်ဆင်ဖောင်းတာဆိုတော့လေအဲ့တော့ကျွန်တော်တို့ဒီ4ဒီ9နှလုံးပေါင်းခြင်း3ရယ်လို့ဖြစ်လို့38ပရိတ်ဒီတစ်မျိုးထွက်ရမယ်တဲ့နောက်ပွဲထဲမှာ3ည3ကပရိတ်3နဲ့38ပရိတ်ထဲကပေါ့နော်အဲ့တော့ကျွန်တော်တို့ဒီခွန်ဒီ3ညနှလုံးပေါင်းခွန်ရယ်လို့ဖြစ်လို့ခွန်2ပရိတ်ထဲကတစ်မျိုးထွက်ရမယ်ဆိုတော့ကခွန်2ပရိတ်ထဲက43ကပရိတ်ခွန်တဲ့နော်ပရိတ်ခွန်ထွက်ပါတယ်တဲ့အဲ့တော့ဒီ4ဒီ9နှလုံးပေါင်း3ရယ်လို့ဖြစ်လို့နောက်တစ်ပွဲမှာ38ပရိတ်ထဲကတစ်မျိုးထွက်ရမယ်ဆိုတော့3ည3ကပရိတ်3တဲ့နော်အဲ့တော့ကျွန်တော်တို့ဒီ9ဒီ2နှလုံးပေါင်းခွန်ရယ်လို့ဖြစ်လို့ခွန်2ပရိတ်ကဒီပွဲထဲမှာတစ်မျိုးထွက်ရမယ်ဆိုတော့25ကပရိတ်ခွန်တဲ့နော်ခွန်2ပရိတ်ထဲကအဲ့16ပရိတ်ခွန်ပေါ့ဒီ16ပရိတ်ခွန်ခွန်2ပရိတ်ထဲကနော်အဲ့တော့ဒီ4ဒီ1နှလုံးပေါင်း9ရယ်လို့ဖြစ်လို့အောက်ကဘာထောက်ပြန်တာလဲ9ရယ်လို့ဖြစ်လို့9 3ညပရိတ်တစ်မျိုးထွက်ရမယ်ဆိုတော့50ကပရိတ်9 3ည5ကပရိတ်9 3နှစ်ကပရိတ်9 3ည5ကပရိတ်9တဲ့နော်အဲ့တော့ကျွန်တော်တို့ဒီ3ညဒီ1နှလုံးပေါင်း1ရယ်လို့ဖြစ်လို့16ပရိတ်ထဲကတစ်မျိုးထွက်ရမယ်ဆိုတော့က16ပရိတ်ထဲက60ကပရိတ်6တဲ့နော်အဲ့တော့ဒီ9ဒီ1နှလုံးပေါင်း6ရယ်လို့ဖြစ်လို့နောက်ပွဲမှာ6တစ်ပရိတ်တစ်မျိုးထွက်ရမယ်ဆိုတော့33ကပရိတ်6တဲ့42ကပရိတ်6တဲ့49ကပရိတ်1တဲ့နော်16ပရိတ်ပေါ့အဲ့တော့ကျွန်တော်တို့ဒီ4ဒီ6နှလုံးပေါင်းခြင်း3ညပရိတ်တဲ့နော်အဲ့တော့ကျွန်တော်တို့ဒီ8ဒီ9နှလုံးပေါင်း9ရယ်လို့ဖြစ်လို့9 3ညပရိတ်ကတစ်မျိုးထွက်ရမယ်ဆိုတော့က9 5ဒီ3ညပရိတ်တဲ့နော်အဲ့တော့ဒီ6ဒီ9နှလုံးပေါင်းခြင်း1ဖြစ်လို့16ပရိတ်ဒီနောက်ပွဲမှာတစ်မျိုးထွက်ရမယ်ဆိုတော့51ကပရိတ်6တဲ့56ကပရိတ်1 10ကပရိတ်1တဲ့16ပရိတ်ထဲကနော်အဲ့တော့ဒီ1ဒီ9နှလုံးပေါင်းခြင်းဒီ3ညရယ်လို့ဖြစ်လို့တဲ့ဒီဘက်ကိုနည်းနည်းဆွဲလိုက်မယ်နော်ကျွန်တော်ပြန်ပြီးတော့အဲ့တော့9လခရီးတွေပေါ့နော်ဒီလိုတွေသွားရတာသူရှိပင်မာတွေလည်းရှိပါသေးတယ်အဲ့တော့3ညရယ်လို့ဖြစ်လို့3ည5ပရိတ်တစ်မျိုးထွက်ရမယ်ဆိုတော့တဲ့9 5ဒီ3ညပရိတ်တဲ့နော်ရှာပါတောက်ကြရောက်မှသွားထွက်တယ်နော်အဲ့တော့ဒီ9ဒီ9နှလုံးပေါင်းခြင်း3ညရယ်လို့ဖြစ်လို့တဲ့နောက်တစ်ပွဲမှာ3ည5ပရိတ်တစ်မျိုးထွက်ရမယ်ဆိုတော့ကတဲ့28က3ညပရိတ်တဲ့28 3ညပရိတ်ပေါ့နော်
အဲ့တော့ကျွန်တော်တို့ဒီ1ဒီ3ညနှလုံးပေါင်း1ရယ်လို့ဖြစ်လို့16ပရိတ်ထဲကတစ်မျိုးထွက်ရမယ်ဆိုတော့65ကပရိတ်1တဲ့38ကပရိတ်1တဲ့16ပရိတ်ထဲက1ပရိတ်ထွက်ပါတယ်လို့နော်အဲ့တော့ကျွန်တော်တို့ဒီ9ဒီ4နှလုံးပေါင်း9ရယ်လို့ဖြစ်လို့နောက်တစ်ပွဲမှာ9လေးပရိတ်တစ်မျိုးထွက်ရမယ်ဆိုတော့59ကပရိတ်4တဲ့နော်3ရက်တောင်ဖောင်းနေဒါပေမဲ့လည်းထွက်ပါတယ်လို့နော်ထွက်တဲ့ပရိတ်ကထွက်တဲ့ခဏကဘယ်နှရက်ဖောင်းတစ်ကြိမ်နဲ့ထွက်ရင်တော့သူ့အတွက်ဆိုတာရှိတယ်ပေါ့နော်ဟုတ်ကဲ့ပါလို့ comment ရေးနေတော့အကိုအမများအားလုံးပဲမင်္ဂလာပါเนาะအကုန်လုံးပဲကြည့်ရှုအားပေးမှုကိုအထူးကျေးဇူးတင်ပါတယ်ဗျအဲ့တော့တဲ့ဒီ3ဒီ5နှလုံးပေါင်းခြင်း8ရယ်လို့ဖြစ်လို့တဲ့နောက်ပွဲမှာ83ပရိတ်တစ်မျိုးထွက်ရမယ်ဆိုတော့ကတဲ့38ကပရိတ်8တဲ့53ကပရိတ်8 1ခွန်ကပရိတ်8 33ကပရိတ်3တဲ့ဒီပိုးကောင်တော်တော်အလုတ်ရှုပ်တာပဲကွာငါရှိဖြတ်ပြေးနေတယ်ကြည့်သားကဲလက်ကီးရတော့ကောင်းပါတယ်လို့เนาะသူအကျိတ်နဲ့ကိုပြေးနေရပြီသူလဲအဲ့တော့တဲ့နော်တဲ့နောက်တစ်ချက်ပေါ့နော်ဆိုတော့ဒီ8ဒီ3ညနှလုံးပေါင်း8ရယ်လို့ဖြစ်လို့တဲ့နောက်တစ်ပွဲမှာ83ပရိတ်တစ်မျိုးထွက်ရမယ်ဆိုတော့20နဲ့1ဒီပရိတ်3ပါတဲ့နော်83ပရိတ်ထဲကဒီမှာကတော့တောက်ကြပိတ်ထားတော့ယူလို့မရအောင်ဒီပွဲအတွက်နော်အဲ့တော့လာမယ့်ပွဲကိုကြည့်ရင်တဲ့ဒီ2ဒီ6နှလုံးပေါင်း8ရယ်လို့ဖြစ်လို့83ကပရိတ်တဲ့နော်83ကပရိတ်83ပရိတ်ဆိုတော့အကွက်20တဲ့နော်အဲ့တော့ကွက်20ဆိုတော့များတာပေါ့လို့နော်မွေးကနန်းပြန်ထုတ်မယ်83ပရိတ်နဲ့ကျွန်တော်အဲ့ဒါ83ပရိတ်နဲ့ထုတ်တဲ့မွေးကနန်းကတော့အပင်ရည်လေးနည်းနည်းလေးတူမယ်သို့တော်ညာလဲသူ့မှာကိုက်ညီမှုနဲ့တူညီမှုလေးတွေရှိတာလေးကိုကျွန်တော်ဆွတ်ထုတ်ပြီးတော့ပြမယ်နော်အဲ့တော့တဲ့ဒီအပင်လောက်ကစမယ်နော်ကပ်ပင်လေးကတော့တိုးမယ်သို့တော်ညာလဲကျွန်တော်အဆင်ပြေအောင်တော့စမ်းစစ်ကြည့်မယ်ပေါ့ဒီ1ဒီ9နှလုံးပေါင်းခြင်း3ညရယ်လို့ဖြစ်လို့ဒီပွဲမှာ3ည5ပဋိတ်လို့ဆိုလိုက်တဲ့အချိန်မှာတဲ့နော်3ည5ပဋိတ်တစ်မျိုးထွက်ရမယ်လို့ဆိုလိုက်တဲ့အချိန်မှာတဲ့ဟောဒီကဗုဒ္ဓဖူးနေ့မနက်ဈေးနောက်ပိတ်ရဲ့ကြာသာပရိညနေဈေးနောက်ပိတ်ရဲ့တဲ့နော်ဒီခွန်ဒီ6နှလုံးပေါင်းခြင်း3ရယ်လို့ဖြစ်လို့3ရဲ့နက်ခတ်5သူကတော့ကကနန်းကနက်ခတ်ကိုပြန်ယူတာပါ35ထီတော့35ပရိတ်တဲ့35ထီတော့35ပရိတ်ဆိုရင်ကျွန်တော်တို့55ဒီ35ထီတော့5ထီပါတယ်35ပရိတ်ထဲက3ပရိတ်ပါလို့နော်အဲ့တော့ဒီ9နှလုံးပေါင်းခြင်းဒီ3ညရယ်လို့ဖြစ်လို့3ညရဲ့ပါဝါ9 3 5ကပရိတ်တဲ့နော်ပရိတ်ကိုကျွန်တော် B လို့ရေးပေးထားမယ်အဲ့တော့3 5ကပရိတ်တဲ့ဆိုတော့ဗုဒ္ဓဖူးမနက်ဈေးနောက်ပိတ်ရေကြာသာပရိညနေဈေးနောက်ပိတ်ရေဒီ2ဒီ3ညဇောင်းပေါင်းခြင်းဒီ2ရယ်လို့ဖြစ်လို့2ရဲ့နှစ်ခတ်က4 4ထိတဲ့3ည5ပရိတ်တဲ့2 4ထိတဲ့3ည5ပရိတ်ဆိုတော့28ဒီ2 4ထိပါတယ်3ညပရိတ်ပါဒီ28လဲ2 4ထိပါတယ်3ညပရိတ်ပါလို့เนาะအပင်တူတယ်เนาะဒါပေမဲ့စနစ်ရှိတယ်ဒီ1ဒီ3ညနှလုံးပေါင်း1ရယ်လို့ဖြစ်လို့ဒီပွဲမှာက16ကပရိတ်တဲ့เนาะသူကပါဝါယူတာเนาะပရိတ်က16ကပရိတ်အဲ့တော့ဒီခွန်ဒီ8နှလုံးပေါင်းခြင်းဒီ9ရယ်လို့ဖြစ်လို့9နဲ့ခတ်3 3ထိတဲ့16ပရိတ်တဲ့53ထိတဲ့16ပရိတ်ဆိုရင်56ဆိုတဲ့ကဏ္ဍဒီ9ထိတဲ့ပရိတ်က1ပါလို့เนาะ53ထိတဲ့ပရိတ်က1အဲ့တော့38ဆိုတဲ့ကဏ္ဍဒီလေ53ထိပါတယ်ပရိတ်က1ပါပဲလို့เนาะအဲ့တော့ဒီ9ဒီ4နှလုံးပေါင်းခြင်းဒီတဲ့9ရယ်လို့ဖြစ်လို့ဒီပွဲမှာ9ရဲ့ပါဝါလေး9ကပဋိတဲ့เนาะ9ကပဋိအဲ့တော့ကျွန်တော်တို့ဒီ6ဒီ3နှလုံးပေါင်းခြင်း9ရယ်လို့ဖြစ်လို့9ရဲ့နှစ်ခတ်က6 6ထိတော့9ပဋိတဲ့ဒါဆိုတော့59ဆိုတဲ့ကဏ္ဍဒီ6ထိပါတယ်ပဋိက4ပါလို့9ပဋိထဲကเนาะအဲ့တော့နောက်တစ်ချက်ဒီအပင်ကတော့ကျွန်တော်တို့3 5နှလုံးပေါင်းခြင်း8ဖြစ်လို့83ပရိတ်ဆိုတာကိုတဲ့ယူလို့ရပါမယ်ဒီမှာကကနန်းကယူလို့မရပြန်ပါဘူးတဲ့เนาะနောက်ဆုံးကြရင်တော့အဖြေထွက်လာမှာပါဘာလဲဆိုတာကအဲ့တော့တဲ့ကျွန်တော်ဒီအပင်ကိုကြည့်လိုက်ရအောင်ဒီ8ဒီ3ညနှလုံးပေါင်းခြင်း8ရယ်လို့ဖြစ်လို့တဲ့ဒီပွဲမှာ83ကပရိတ်တဲ့เนาะ83ကပရိတ်အဲ့တော့တဲ့ကျွန်တော်တို့ဒီ1ဒီ3နှလုံးပေါင်းခြင်း4ရယ်လို့ဖြစ်လို့4နှစ်ခတ်က2 4နှစ်ထိတဲ့83ပရိတ်တဲ့4နှစ်ထိတဲ့83ပရိတ်ဆိုတော့21ဒီ4နှစ်ထိပါတယ်ပရိတ်က3ပါလို့เนาะအဲ့တော့ဒီအပင်ကတော့တောက်ကြပိတ်ထားတော့ယူလို့မရဘူးအဲ့တော့ဒီ2ဒီ6နှလုံးပေါင်း8ရယ်လို့ဖြစ်လို့83ကပရိတ်တဲ့เนาะ
အဲ့တော့ဒီလေးနှလုံးပေါင်းခြင်း8ရယ်လို့ဖြစ်လို့8ရယ်နှစ်ခါ1 8ထိတဲ့83ပရိတ်တဲ့နော်ဒါလေးကတစ်ချက်တဲ့နောက်တစ်ချက်ကျွန်တော်တို့ထပ်ပြီးတော့စဉ်းစားကြည့်လိုက်ရအောင်တဲ့နော်ဒီစနစ်လေးကကြိုက်ပင်တဲ့ကိုဝင်လာလို့ကျွန်တော်ဆွဲပြတာမဟုတ်ရင်မပြသေးဘူးเนาะဘာဖြစ်လို့လဲဆိုတော့ကျွန်တော်ကြိုက်လောက်တဲ့အပင်ကြီးကိုမညီလို့ရှိရင်ကျွန်တော်မပြဘူးပဲဟာဘူးမှကျွန်တော်အကြောင်းနဲ့အားလုံးသိပြီးသားဖြစ်မယ်เนาะရှင်ယုံနဲ့ကြွက်သေးဆိုတာကစကပုံပဲကောင်းတာပါအလုံးမှမကောင်းပါဘူးရှင်ယုံနဲ့ကြွက်သေးအလုပ်ကိုကျွန်တော်ပဲအလုံးမှမလုပ်ဘူးအဲ့တော့လာမဲ့ပွဲဆိုရင်လည်းကျွန်တော်မှအားနာတာတစ်ခုရှိသွားတယ်အဲ့ဒါကဘာလဲဆိုရင်ကျွန်တော်အမိသားစုဝင်နေမွေးကနန်းမအောင်တာ2ပတ်ရှိသွားပြီလို့เนาะကျွန်တော်ဒါကြိုပြောတာကျွန်တော်ကမအောင်ရင်မအောင်ဘူးလို့ပဲပြောတယ်အောင်ရင်အောင်တယ်လို့ပဲပြောတယ်နေတိုက်တွေကဘလို့ပဲအောင်အောင်ဟိုကြံခဲ့တဲ့ပွဲရဆိုလဲကျွန်တော်ဒီ2 1တို့4 3တို့ကျွန်တော်ဒါနေတိုက်တွေအောင်ခဲ့တာပဲเนาะဒီပွဲမှာလည်းကျွန်တော်1 3တို့2 6တို့ဒါတွေကျွန်တော်မွေးကျွန်တော်နေတိုက်တွေအောင်ခဲ့တယ်ဒါပေမဲ့အဲ့ဒါတွေပါပဲအောင်အောင်ကျွန်တော်မိသားစုဝင်တွေအတွက်ကအဲ့ဒါအလုံးမဟုတ်ပါဘူးအလုံးဟုတ်တာဘာလဲဆိုရင်ကျွန်တော်နိုင်နေတယ်လို့အမြဲတမ်းអော်နေကြဖြစ်တဲ့မွေးကနန်းထွက်မှကျွန်တော်လူတွေအဆင်ပြေမှာအဲ့တော့ကျွန်တော်ကမွေးကနန်းကိုဦးစားပေးပြီးရွေးချယ်ပါတယ်ဒီပွဲကျွန်တော်ပေးမဲ့မွေးကနန်းကကျွန်တော်အကိုတွေအမတွေစိုက်ကြည့်ခြင်းနဲ့ဆိုတဲ့စိုက်ကြည့်တတ်တယ်ဆိုတဲ့အကိုတွေအမတွေဆိုရင်ကျွန်တော်စိုက်ဆွဲပြီးစိုက်ပါပြမယ်3လမှာလုံးဝပြက်ပွဲမရှိတဲ့မွေးကနန်း2ကွက်เนาะ3လတိတိလုံးဝပြက်ပွဲ3လမဟုတ်ဘူးဒီ2ပွဲပါရင်3လခွဲเนาะဒီတစ်ပွဲပါရင်4လ3လခွဲပေါ့เนาะ3လခွဲတဲ့ကိုရောက်လာခဲ့ပါပြီ3လခွဲတိတိကြာခဲ့တဲ့ကျွန်တော်ရဲ့မွေးကနန်း2ကွက်ကိုကျွန်တော်စိုက်ပါလိုချင်တယ်ဆိုရင်စိုက်ပါကျွန်တော်ပို့ပေးမယ်စိုက်ကြည့်ခြင်းနဲ့ဆိုတဲ့အကိုတွေအမတွေပေါ့နော်တချို့ကကြတော့ပမာဏကိုစိုက်နဲ့ချိန်ပြီးဆော့တဲ့အကိုတွေအမတွေရှိတယ်အဲ့တော့ကျွန်တော်ဇယောဇယရွေးခဲ့တာတခုမှမပါဘူးနော်3လတီတီကိုလုံးဝပြက်ပွဲမရှိတဲ့စိုက်နဲ့လာမဲ့မွေးကနန်းကိုကျွန်တော်ပြီးမယ်စိုက်ကြည့်ခြင်းနဲ့ဆိုရင်စိုက်ပါပို့ပေးမယ်ကျွန်တော်မိသားစုဝင်နေကျွန်တော်တခါတည်းကြိုပြောတယ်နော်အဲ့တော့အစ်စ်ဝင်မဲ့သူတွေလည်းစိုက်ကြည့်ခြင်းနဲ့ဆိုရင်ရတယ်ကျွန်တော် Viber ကတော့ကျွန်တော်စိုက်ပြပေးလို့ရတယ်ကျန်တဲ့နေရာကတော့မရဘူးเนาะကျွန်တော်ကြိုပြောတယ် Viber ကနေကျွန်တော် site ဆွဲပြီးတော့ဖွဲ့ဝင်နေဆိုရင်ကြည့်ခြင်းနဲ့ဆိုရင်ကျွန်တော်ပို့ပေးမယ်တခါတည်းကျွန်တော်ကြိုပြောထားတယ်เนาะကဲအဲ့တော့တဲ့8-1ထိတဲ့8-3 break ကဒီပွဲထဲမှာလာမလားဆိုတာကိုထပ်ပြီးကျွန်တော်တို့ဆန်းစစ်လိုက်ရအောင်တဲ့เนาะဒီတစ်ဒီကိုနှလုံးပေါင်း3ညရယ်လို့ဖြစ်လို့တဲ့3ညရဲ့ပါဝါ9 3ည5ပရိတ်လို့ဒီပွဲမှာဆိုလိုက်တဲ့အချိန်မှာတဲ့3ည5ပရိတ်ကိုဘာထိရမလဲဆိုရင်နောက်တစ်ချက်ကားတဲ့ဗုဒ္ဓဖူးနေ့ညနေစီမှာ9ထိတ်လို့ရှိခြင်းကြောင့်9ရဲ့နှစ်ခတ်က3ပေါ့နော်9 3ထိတဲ့3ည5ပရိတ်ပဲဖြစ်ရမယ်ဆိုတော့ကျွန်တော်တို့9ဒီ9 3ထိတဲ့3ည5 3ညပရိတ်ပါလို့နော်ဒီလိုလေးပြောခြင်းတယ်နောက်တစ်ချက်တဲ့ဒီ9နှလုံးပေါင်း3ညရယ်လို့ဖြစ်လို့3ည5ပရိတ်လို့ဆိုလိုက်တဲ့အချိန်မှာလေတဲ့ဗုဒ္ဓဖူးနေ့ညနေစီမှာ1ခွန်လို့ရှိခြင်းကြောင့်1ရဲ့နှစ်ခတ်8 1-8ထီတော့3ည5ပရိတ်ဖြစ်ရမယ်တဲ့1-8ထီတော့3ည5ပရိတ်ဆိုရင်ဒီ28ဒီ1-8ထီပါတယ်3ညပရိတ်ပါဒီ28ဒီ1-8ထီပါတယ်3ညပရိတ်ပါလို့နော်အဲ့တော့ဒီ1ဒီ3ညနှလုံးပေါင်း1ရယ်လို့ဖြစ်လို့16ကပရိတ်လို့ဆိုလိုက်တဲ့အချိန်မှာလေတဲ့ဗုဒ္ဓဖူးညနေစီမှာ6ထိတ်လို့ရှိခြင်းကြောင့်9ရဲ့နှစ်ခတ်6 6ထီရဲ့တဲ့6ထိတဲ့16ပရိတ်ပါတဲ့ဆိုတော့ကကျွန်တော်တို့65ဒီ96ထဲက6ထိပါတယ်ပရိတ်က1ပါလို့เนาะနှစ်ပဲရှင်းလာပြီเนาะ3ပဲအထိရှင်းပေးပါကျွန်တော်အကူလေးမှာစိတ်အေးထားเนาะအဲ့တော့ဒီ9ဒီလေးနှလုံးပေါင်းခြင်း9ရယ်လို့ဖြစ်လို့9လေးကပရိတ်လို့ဆိုလိုက်တဲ့အချိန်မှာလေတဲ့ဗုဒ္ဓဖူးနေ့ညနေစီမှာ3ထိတ်လို့ရှိခြင်းကြောင့်နှလုံး3ထိတ်လို့ရှိခြင်းကြောင့်3ရယ်နှစ်ခန့်9 3-5ထိတယ်တဲ့ပရိတ်က6-4ပါတဲ့အဖြေကရှင်းနေတာပဲ3-5ထိတယ်ဆိုရင်59ဒီ9ထိပါတယ်ပရိတ်က4ပါလို့เนาะအဲ့တော့ဒီမှာကတော့တဲ့ကျွန်တော်တို့ယူလို့မရဘူးပရိတ်ပဲရမယ်ဗုဒ္ဓဖူးပိတ်ထားလို့ယူလို့မရဘူးတဲ့နောက်တစ်ချက်ဆိုရင်ယူလို့ရလာလိမ့်မယ်တဖြည်းဖြည်းเนาะကျွန်တော်ကတော့တဖြည်းဖြည်းတော့ဆက်လာမှာပဲเนาะစိတ်ရှိလေးတော့စောင့်ကြည့်ပေး site ကိုကောင်းရင်ကောင်းတဲ့လူလေးပြပေးတာကျွန်တော်အကိုတွေအမတွေကလေးနဲ့ထိုးတာမဟုတ်ဘူးเนาะကျွန်တော်နားလေတယ်ဘာဖြစ်လို့လဲကိုချင်းစားတယ်ကျွန်တော်ကိုယ်တိုင်လည်းဒါကိုအလုပ်တစ်ခုလို့လုပ်နေတဲ့အခါကျတော့ကျွန်တော်အကိုတွေအမတွေကလည်းလေးနဲ့ရင်းရတာတခုမှမပါဘူးအဲ့ဒီအတွက်ကျွန်တော်ကိုချင်းစားပါတယ်ဒါကြောင့်ကျွန်တော်အနည်းဆက်ဆုံးနဲ့အကျဉ်းဆုံးအထိကိုကျွန်တော်ပြပေးတယ်ဆိုတာကစေတနာဆိုတာထက်ပွင့်ပွင့်လင်းလင်းပြောရရင်ကျွန်တော်စေတနာထားမှကျွန်တော်အပေါ်လည်းပြန်ပြီးတော့စေတနာထားကြတာပါကျွန်တော်အကိုတွေအမတွေအဆင်ပြေမှရမှကျွန်တော်စားရတာပွင့်ပွင့်လင်းလင်းပြောတာအဲ့တော့ကျွန်တော်အကိုတွေအမတွေအဆင်မပြေတဲ့ပွဲဆိုရင်ကျွန်တော်မျက်နှာကိုလာကြည့်လိုက်နော်နေထိထားတဲ့ဘူးသီးလိုပဲအမတန်နွန်းဘူးသီးနုနုလေးကိုနေထိတယ်လို့ပေါ့နော်နွန်းလိုက်ရနေအဲ့ဒါသေးကြတယ်အဲ့ဒီပွဲအဆင်မပြေလို့
ကျွန်တော်မျက်နှာကိုမမြင်ရလို့ရှိရင်စိတ်တောင်ပြက်ရင်ပြက်သွားမယ်ဒီလူဘယ်လိုဖြစ်တာလဲပေါ့နော်ကိုချင်းစာပါတယ်အကုန်လုံးကိုနော်အဲ့တော့တဲ့နောက်တစ်ချက်ကျွန်တော်တို့သွားလိုက်ရအောင်တဲ့ဆိုတော့ဒီ8ဒီ3ညနှလုံးပေါင်း8ရယ်လို့ဖြစ်လို့ဒီမှာ8 3ပရိတ်လို့ဆိုလိုက်တဲ့အချိန်မှာလေတဲ့ဗုဒ္ဓဖူးညနေဈေးမှာ4ထိတ်လို့ရှိခြင်းကြောင့်4ရဲ့နှက်ခတ်2 4နှစ်ထိတဲ့8 3ပရိတ်ပါပဲတဲ့ဆိုတော့20နဲ့1ဒီ4နှစ်ထိပါတယ်ပရိတ်က3ပါလို့နော်အဲ့တော့ဒီအပင်ကတော့ယူလို့မရဘူးတဲ့ရတဲ့အပင်ကြီးရောက်လာပါလိမ့်မယ်အဲ့တော့ဒီနှစ်ဒီ6နှလုံးပေါင်း8ရယ်လို့ဖြစ်လို့8 3ကပရိတ်တဲ့8 3ပရိတ်ကိုဘာထိရမလဲဆိုရင်တဲ့ကျွန်တော်တို့ဗုဒ္ဓဖူးညနေဈေးမှာတစ်ထိတ်လို့ရှိခြင်းကြောင့်1ရဲ့နှက်ခတ်8 8ထိတဲ့8 3ပရိတ်ပါပဲတဲ့ကျော်တော့ကတော့8ထိတဲ့8 3ပရိတ်အခုက1ထိတဲ့8 3ပရိတ်တဲ့နော်ဒါဆိုတော့ဒီနှစ်မျိုးကညီနေတဲ့အခါကျတော့ကဏ္ဍက4ခွက်က4ခွက်ပဲကျွန်တော်တို့မှာကျင်းလို့မရသေးဘူးထပ်ကျင်းမယ်နော်တင်ခွက်တွေကျင်းပေးမယ်အဲ့တော့1ထိတဲ့8 3ပရိတ်ကိုကျွန်တော်တို့အရင်စီပြီးတော့ရေးလိုက်ရအောင်တဲ့ရေးပြီးမှကျွန်တော်တို့တင်ခွက်ရှာလို့ရမယ်နော်အဲ့တော့8တလုံးနဲ့8 3ပရိတ်8 3ပရိတ်ဖြစ်ဖို့ဆိုရင်ကျွန်တော်တို့80 85တဲ့နော်1တလုံးနဲ့8 3ပရိတ်ဖြစ်ဖို့ဆိုရင်1ခွန်1နှစ်တဲ့နော်1ခွန်1နှစ်ကဏ္ဍက4ခွက်ဖြစ်နေတယ်ထပ်ပြီးတော့ကျွန်တော်တို့စဉ်းစားလိုက်ရအောင်တဲ့နောက်တစ်ချက်ပေါ့နော်အဲ့တော့ကျင်းပြီဆိုရင်တော့ခဏကအဲ့လောက်အဝေးကြီးတော့ရမှာမဟုတ်ဘူးခက်နီးနီးရနေပဲကျွန်တော်တို့ကျင်းလို့ရမယ်ရသလောက်ကိုကျွန်တော်ကျင်းပေးမယ်နော်အဲ့တော့ဒီ1ဒီ3ညနှလုံးပေါင်း1ရေလို့ဖြစ်လို့ဒီမှာ16ပရိတ်လို့ဆိုလိုက်တဲ့အချိန်မှာတဲ့ဘာတလုံးပိုင်းနဲ့16ပရိတ်ဖြစ်ရမလဲဆိုရင်ကြာသာပရိတ်နေ့မနက်စီထိတ်စီးရဲ့တောက်ကြညနေစီထိတ်စီးရဲ့တဲ့ဒီ3ဒီ3ညနှလုံးပေါင်းချင်း3ဖြစ်လို့3တလုံးပိုင်းနဲ့16ပရိတ်ဖြစ်ရမယ်တဲ့3တလုံးပိုင်းနဲ့16ပရိတ်ဆိုတော့လွယ်ပါတယ်38နဲ့35တဲ့အဲ့တော့38ဆိုတဲ့ကဏ္ဍထွက်ပါတယ်တဲ့နော်အဲ့တော့ဒီ9ဒီလေးနှလုံးပေါင်းချင်း9ရယ်လို့ဖြစ်လို့ဒီပွဲမှာ6လေးပရိတ်လို့ဆိုလိုက်တဲ့အချိန်မှာတဲ့ကြာသာပရိမနက်ဈေးက1ထိတ်တောက်ကြညနေဈေးက4ထိတ်1လေးနှလုံးပေါင်းချင်း9ဖြစ်လို့9တလုံးပိုင်းနဲ့4 9ပရိတ်တဲ့ဆိုတော့ကကျွန်တော်တို့59ဒီပရိတ်4ပါတဲ့နော်အဲ့တော့6လေးပရိတ်ဆိုတော့9လေးနဲ့9 9လို့ထွက်ပါတယ်တဲ့နှစ်ကွက်ထဲကတစ်ကွက်ထွက်တယ်နော်အဲ့တော့ဒီ3ဒီ5နှလုံးပေါင်းချင်း8ရယ်လို့ဖြစ်လို့ဒီပွဲမှာ8 3ကပရိတ်တဲ့စောစောကကျွန်တော်ဗုဒ္ဓဖူးတွေဖောင်းလို့ယူလို့မရခဲ့ဘူးဒီစနစ်ကနော်အခုတော့ရပါပြီလို့နော်ကြာသာပရိနေမနက်စီထိတ်စီတောက်ကြညနေစီထိတ်စီဒီ3ညဒီ5နှလုံးပေါင်းချင်း9ဖြစ်လို့9တလုံးပိုင်းနဲ့8 3ပရိတ်တဲ့ဆိုတော့53နဲ့58တဲ့50နဲ့3ဆိုတဲ့ကဏ္ဍကြာသာပရိညနေစီမှာထွက်ခဲ့ပါတယ်တဲ့နော်အဲ့ဒီတော့တဲ့ကျွန်တော်ဒီ8ဒီ3ညနှလုံးပေါင်း8ရယ်လို့ဖြစ်လို့တဲ့ဒီပွဲမှာ8 3ကပရိတ်တဲ့နော်အဲ့တော့ကြာသာပရိမနက်စီ1ထိတ်တောက်ကြညနေစီ3ညထိတ်1 3ညနှလုံးပေါင်းချင်း1ရယ်လို့ဖြစ်လို့1တလုံးပိုင်းနဲ့38ပရိတ်တဲ့1တလုံးပိုင်းနဲ့38ပရိတ်ဆိုတော့20နဲ့1ဒီ1တလုံးပိုင်းနဲ့ပရိတ်3ပါလို့နော်38ပရိတ်ထဲက1နှစ်နဲ့1ခွန်ကို21လို့ထွက်တယ်တဲ့ဒီအပင်မှာတော့တောက်ကြကလုံးလုံးပိတ်ထားတော့ကျွန်တော်ယူလို့ကိုမရဘူးနော်အဲ့တော့ဒီနှစ်ဒီ6နှလုံးပေါင်းချင်း8ရယ်လို့ဖြစ်လို့တဲ့8 3ကပရိတ်တဲ့ဘာတလုံးပိုင်းနဲ့8 3ဖြစ်ရမလဲကြာသာပရိနေမနက်စီးက2ထိတ်ရယ်တောက်ကြညနေစီးက6ထိတ်ရယ်2 6ဆိုတော့နှလုံးပေါင်းချင်း8ဖြစ်လို့8တလုံးပိုင်းနဲ့တဲ့ပရိတ်က38တဲ့ဒါဆိုတော့ကျွန်တော်စောစောက8တစ်ထိတဲ့ပရိတ်3 38ကိုကျွန်တော်ယူတာ2မျိုးယူထားတယ်8တလုံးပိုင်းနဲ့ပရိတ်38ဆိုတော့80နဲ့85ဒီတင်ခွက်ပါလို့เนาะတစ်ချက်မှတ်ထားပြီเนาะနောက်ကျွန်တော်နောက်ဆုံးကြရင်လည်းကျွန်တော်ရေးပေးမယ်เนาะအဲ့တော့ပြချင်တာကစနစ်တွေကချုပ်ချင်တာကအားကြီးပဲတိုးတော်ညာလဲကျွန်တော်နည်းနည်းနဲ့ထိထိမိမိလေးချုပ်ပေးသွားမယ်ဒီပွဲထဲမှာเนาะအဲ့တော့ကျွန်တော်ပြောပါဦးလားကျွန်တော်အဖွဲ့ဝင်တွေကိုကျွန်တော်ပေးမှာကတော့ကျွန်တော်လည်းအားနာလာပြီအဲ့ဒီအတွက်ကျွန်တော်စိုက်ပြပေးမယ်3လတိတိတပင်မှပြက်ပွဲမရှိတဲ့မွေးကနန်းနှစ်ကွက်ကိုကျွန်တော်ပေးမှာပါစိုက်ကြည့်ကြပါတယ်ဆိုရင် Viber ကနေလာယူပါအဖွဲ့ဝင်အသစ်တွေလည်း Viber ကနေလာယူရင်စိုက်ပြလို့ရပါတယ်အဲ့တော့ site ပါကျွန်တော်ပို့ပေးမယ်ဂျိုက်ကြည့်ခြင်းနဲ့ဆိုရင်မကြည့်ခြင်းတဲ့သူဆိုရင်တော့မပို့တော့ဘူးပေါ့နော် site ကြည့်ခြင်း site ကြည့်မယ်လို့စာလေးရေးလိုက်ရင်ကျွန်တော်ပို့ပေးမှာပါအဲ့တော့ပြောချင်တာကကျွန်တော်ဇယောဇရနဲ့ကဏ္ဍဘယ်ကဏ္ဍကိုမှမရွေးချယ်ပါဘူးအကောင်းဆုံးကိုကျွန်တော်ရွေးချယ်တာပါရွေးချယ်ရင်ကြားတွေကနေမှလွဲချော်မှုဖြစ်တဲ့အခါတော့ကျွန်တော်သူတွေလည်းကျွန်တော်မိသားစုဝင်တွေလည်းကျွန်တော်ကိုနားလည်မှုပေးလိမ့်မယ်ထင်ပါတယ်သို့တော့ site ကိုမှကြည့်ပြီးကစားခြင်းနဲ့ဆိုတဲ့အကိုဒီအမတွေမွေးကနန်း site ကိုဒီပွဲမှာတော့ကျွန်တော်နှစ်ကွက်ထဲ3လခွဲပြက်ပွဲမရှိတဲ့ site ကိုကျွန်တော်ဆွဲပြီးပို့ပေးမယ်เนาะကြည့်ခြင်းနဲ့သူကြည့်အဲ့တော့ကဲဟုတ်ပြီရဲ့เนาะကြည့်ခြင်းနဲ့သူကတော့ Viber ကနေဖွဲ့ဝင်มาရမှာပါလို့เนาะဒီခါလေးကြိုပြောထားတယ်ကျွန်တော်
အဲ့တော့ဒါလေးကတစ်မျိုးတဲ့80နဲ့85ကတင်ခွက်1နှစ်နဲ့1ခွန်ကအရန်ပေါ့နော်ဒီလိုလေးမွေးရတော့နည်းနည်းလေးပိုတက်တာတာပေါ့ကျွန်တော်လူလေးတက်တာမလားလို့ကျွန်တော်စစ်ပေးနေတာအဲ့တော့နောက်တစ်ချက်တဲ့နောက်တစ်ချက်ကလည်းလာလိုက်ပါဦးမယ်တဲ့နော်ဘယ်ခွက်မရှိတဲ့စနစ်တွေပေါ့အဲ့တော့ဇုံလေချက်ကြလာရင်ခဏန်းနေဒီထွက်ပါတယ်လို့ကျွန်တော်ဒီလိုကြိုပြောခြင်းတယ်ကျွန်တော်တို့ထွက်တယ်လို့ပြောရင်တော်တော်လေးဝေးခဲ့ပါတယ်နော်အဲ့တော့တောက်ကြမနေ့စည်းနောက်ပိတ်ရဲ့တောက်ကြညနေစည်းခဏန်းနှလုံးရဲ့တဲ့နော်261 3လုံးပေါင်းချင်းတည်တဲ့sorry 9ရယ်လို့ဖြစ်လို့9ရယ်နက်ခတ်6 96ပရိတ်တဲ့သူကနက်ခတ်ကိုယူတာနော်ဒီပွဲထဲမှာ96ပရိတ်တစ်မျိုးထွက်ရမယ်ဆိုတော့45ကပရိတ်9တဲ့နော်89ကပရိတ်6တဲ့ရှေ့ရခင်ကလည်းဒီပရိတ်ကိုကျွန်တော်ပြခဲ့ဘူးတဲ့နော်အဲ့တော့ကျွန်တော်ပရိတ်ကိုတော့အစအနေအဆုံးထိမပြတော့ဘူးနောက်တစ်ပင်ထပ်ပြမယ်နော်တောက်ကြနေမနက်စီနောက်ပိတ်ရဲ့တောက်ကြညနေစီကဏ္ဍနှလုံးရဲ့တဲ့1-3-3-3လုံးပေါင်းချင်း1ဖြစ်လို့18ကပရိတ်တဲ့ဒီပွဲထဲမှာ18ပရိတ်တစ်မျိုးထွက်ရမယ်ဆိုတော့10ကပရိတ်1ပါတဲ့29ကပရိတ်1တဲ့နော်အဲ့ဒါလည်းတောက်လျှောက်ထွက်ပါတယ်လို့နော်အချိန်ကကျွန်တော်26မိနစ်ဆိုတော့ကျွန်တော်လူတွေကိုကျွန်တော်မိနစ်30ကျော်30ဒါပဲပြတာဆိုတော့ကျွန်တော်တူတူလေးပြခြင်းလို့စောစောကစနစ်လိုပဲပြန်ချုပ်စီရည်လည်းရှိသေးတယ်နော်အဲ့တော့ဒီပွဲကကြံခဲ့တဲ့ပွဲကဘာလို့မပေးတာလဲဆိုရင်ဒီမှာကတောက်ကြပိတ်ထားတယ်နော်အဲ့တော့ဒီပွဲကနေပြန်စပြမယ်တောက်ကြနေညနေစီတောက်ကြနေမနက်စီနောက်ပိတ်ရဲ့တောက်ကြညနေစီကဏ္ဍနှလုံးရဲ့83-3-3လုံးပေါင်းချင်းဒီ6ရယ်လို့ဖြစ်လို့ဒီပွဲမှာ69ကပရိတ်တဲ့69ပရိတ်ထဲကဘာထွက်လဲဆိုရင်54တို့90တို့ကပရိတ်9တွေတဲ့နော်အဲ့တော့ဒီပွဲကိုကြည့်မယ်ဆိုရင်တဲ့လာမဲ့ပွဲမှာတောက်ကြနေမနက်စီက6အပိတ်တောက်ကြညနေစီက63 663လုံးပေါင်းချင်း9ရယ်လို့ဖြစ်လို့9ရယ်နဲ့ခတ်3 53ကပရိတ်တဲ့နော်လာမဲ့ပွဲမှာအဲ့တော့53ပရိတ်ကိုကျွန်တော်နှစ်ပဲပြန်ရှင်းပေးပါမယ်လို့နော်တည်ချာလေးကြည့်ထားမလွဲနိုင်ပါဘူးပေါ့နော်စနစ်ကောင်းရင်တော့လွဲဖို့ရကြက်တဲပါတယ်သို့တော့စနစ်တွေကတော့တစ်ခါတည်းမှရိုက်နေဒီစနစ်လေးကိုကြိုက်လို့ဒီကဏ္ဍကျွန်တော်ပြန်ထည့်ပေးတာဒီပွဲမှာနော်အဲ့တော့တဲ့ဘာပဲဖြစ်ဖြစ်เนาะကျွန်တော်လည်းအတန်းနိုင်ဆုံးတော့စူးစမ်းပေးမယ်အတန်းနိုင်ဆုံးပေါ့ကဲဟုတ်တယ် site ကြည့်မယ်တဲ့ဟုတ်ပြီ site ကြည့်မယ်ဆိုတဲ့အကူဒီအမတွေက Viber ကလာကြည့်เนาะဒါကျွန်တော်ရဲ့မိသားစုဝင်ဖြစ်မယ် site ကြည့်မယ်ဆိုရင်ကျွန်တော်ကို Viber ကနေ site ကြည့်မယ်လို့ရေးပေးထားလိုက်เนาะကျွန်တော်မနေ့ဖြန်နေခင်းလောက်ကြတော့ site နဲ့တကွာအကုန်လုံးပို့ပေးမယ်เนาะကဲဟုတ်ပြီအဲ့တော့ကျွန်တော်ကလည်းအားနာတယ်ဗျအပွင့်ပွင့်နေလင်းပြောတာစိုက်မပြပဲပေးနေတဲ့အခါကျတော့လိုတိုက်ရက line ပေါ်မှာတော့ဒီလိုကြီးပြပြီးငါတို့တော့ကချော့ကမဲတွေညံပေးနေသလားလို့ရှင်ထဲမှာထင်ပါလဲစိုးတယ်အဲ့တော့ကျွန်တော်ကဘယ်လောက်ထိချုပ်တယ်ဆိုတာလဲကျွန်တော် line ပေါ်မှာကြည့်နေတဲ့သူတွေသိတယ်ကျွန်တော်အတတ်နိုင်ဆုံးချုပ်မိမှခဏန်းကိုကျွန်တော်ပေးချင်တာတပေါက်စမ်းမပေးဘူးနှစ်ပဲသုံးပဲရှင်းပြီးမှကျွန်တော်ပေးတာပေါ့နော်အဲ့တော့ site ကိုကြိုက်တယ်ဆိုရင် like လက်မအသေးလေးတွေပေးဖို့လည်းမမေ့ပါနဲ့လို့နော်အဲ့တော့လာပါပြီတဲ့ဒီပွဲကစတာပေါ့နော်ဒီ3ညဒီ1ဒီ6ပေါ့ကျွန်တော်စောနာယူခဲ့တယ်နော်3ည16 3လုံးပေါင်းချင်းခွန်ရယ်လို့ဖြစ်လို့ဒီပွဲမှာခွန်3ညကပရိတ်တဲ့နက်ခတ်တစ်စုံယူတာနော်အဲ့တော့ခွန်3ညပရိတ်ကိုဘာနဲ့ပြီးရမလဲဆိုရင်3လုံးပေါင်းချင်းခွန်ရယ်လို့ဖြစ်လို့ခွန်ရဲ့နက်ခတ်3ညခွန်3ညပရိတ်ဖြစ်တယ်လို့ခွန်3ညထိတဲ့ခွန်3ညပရိတ်ပဲဖြစ်ရမယ်တဲ့အဲ့တော့ကျွန်တော်တို့ဘာထိလဲ80ဆိုတဲ့ကဏ္ဍထွက်ခဲ့ပါတယ်တဲ့ခွန်3ညထိရဲ့ခွန်3ညပရိတ်က80တဲ့ဒီပွဲထဲမှာတူတူပြောမယ်နော်ဒါလည်းအားလုံးသိပြီးသားအဲ့တော့ဒီ1ဒီ6ဒီ4 3လုံးပေါင်းချင်း1ဖြစ်လို့18ထိတဲ့18ပရိတ်တဲ့ဒီပွဲထဲမှာ18လည်းထိရမယ်18ပရိတ်လည်းဖြစ်ရမယ်အဲ့တော့ဘာထွက်လဲ1ခွန်ဆိုတာဒီ18လည်းထိတယ်1ခွန်18ပရိတ်လည်းဖြစ်တယ်เนาะ1ခွန်ဆိုတော့အဲ့တော့ကျွန်တော်ပြောတာလေးကိုသဘောပေါက်မှာပါเนาะကျွန်တော်လူတွေကိုနောက်တစ်ချက်မပြရသေးတာလေးကိုထပ်ပြမလို့ကျွန်တော်ဒါကိုမြန်မြန်ချုပ်လိုက်တာเนาะအဲ့တော့တဲ့ဒီကိုရောက်တဲ့အခါကျတော့ဒီ6ဒီ6 sorry ဒီမှာအရင်ပြမယ်เนาะ838 3လုံးပေါင်းချင်း6ရယ်လို့ဖြစ်လို့69ကပရိတ်တဲ့69ပရိတ်ကိုဘာထိရမလဲ69ထိရဲ့69ပရိတ်ပဲဖြစ်ရမယ်တဲ့အဲ့တော့ကျွန်တော်တို့ဘာထိသွားလဲ90ဆိုပြီးတော့6တလုံးနဲ့ထိသွားပါတယ်တဲ့နော်အဲ့ဒီတော့တဲ့နောက်တစ်ချက်ဒီအပင်ကိုကြည့်ရင်တဲ့663ဆိုတာဖြစ်တဲ့အတွက်9ရယ်လို့ရလို့53ပရိတ်လို့ဆိုတဲ့အချိန်မှာလေတဲ့53ပဲထိရပါမယ်တဲ့53ထိတဲ့53ပရိတ်ပါတဲ့နော်53ထိတဲ့53ပရိတ်ဆိုရင်ကျွန်တော်ရေးပေးခဲ့မယ်5ပရိတ်ဖြစ်ဖို့အတွက်ဆိုရင်50 58နောက်တစ်ခုက3နှစ်30ပေါ့နော်အဲ့တော့ကဏ္ဍက4ခွက်ဒီကဏ္ဍ4ခွက်ကဟုတ်ပါမလားပေါ့နော်မာပါမလားကျွန်တော်တို့နောက်တစ်ချက်ပြန်ပြီးထောက်ချက်လေးစဉ်းစားလိုက်ရအောင်တဲ့နော်
ဒီ1ဒီ6ဒီ4 3လုံးပေါင်းခြင်းဒီရဲ့1ရယ်လို့ဖြစ်လို့ဒီပွဲမှာ1 8ပရိတ်လို့ဆိုလိုက်တဲ့အချိန်မှာတဲ့နော်သူကကြတော့နောက်တစ်မျိုးပြန်ယူမှာနော်ညီမညီကိုကျွန်တော်တို့စဉ်းစားမယ်တောက်ကြနေမနက်စေးထိတ်စီးရဲ့တောက်ကြနေ sorry ကြာတာပရိမနက်စေးနောက်ပိတ်ရဲ့တဲ့နော်ကြာတာပရိမနက်စေးနောက်ပိတ်တောက်ကြမနက်စေးထိတ်စီးဒီလေးနှလုံးပေါင်းခြင်း8ရယ်လို့ဖြစ်လို့8ရဲ့နက်ခတ်1သူကလည်းနက်ခတ်ကိုပဲယူတာနော်8ထိတယ်8ပရိတ်ပါပဲတဲ့အဲ့တော့ကျွန်တော်တို့1ခွန်ဆိုတာ8ထိတယ်8ပရိတ်ပါပဲတဲ့နောက်တစ်ပင်ပေါ့နော်ဒီ3ဒီခွန်ဒီ9 3လုံးပေါင်းခြင်း9ရယ်လို့ဖြစ်လို့9နက်ခတ်6 9 6ကပရိတ်တဲ့နော်အဲ့တော့ဒီ6နှလုံးပေါင်းခြင်း4ရယ်လို့ဖြစ်လို့4ရဲ့နက်ခတ်2 4ထိတဲ့9 6ပရိတ်တဲ့အဲ့တော့4နှစ်ထိတဲ့6 6ပရိတ်ဆိုရင်ဘာထွက်သွားလဲဆိုတော့54ဒီ4နှစ်ထဲက4ထိပါတယ်ပရိတ်က9ပါလို့နော်အဲ့တော့နောက်တစ်ပင်နဲ့ဒီ6ဒီ9ဒီ4 3လုံးပေါင်းခြင်းဒါလေးကမပြရသေးလို့ကျွန်တော်အစားဆုံးပြတာเนาะဒီစနစ်လေးကိုပြန်ချုပ်ပြတာအဲ့တော့9ရယ်လို့ဖြစ်လို့တဲ့9 3ကပရိတ်တဲ့เนาะအဲ့ဒီ9 3ပရိတ်ကိုမှကျွန်တော်တို့ကဒီ9ဒီ6နှလုံးပေါင်း1ရယ်လို့ဖြစ်လို့1ရဲ့နက်ခတ်8 1ထိတဲ့9 3ပရိတ်တဲ့1ထိတဲ့9 3ပရိတ်ဆိုရင်20နဲ့1ဒီ1ထိပါတယ်ပရိတ်က3ပါဟောဒီက1ခွန်ဒီ1ထိပါတယ်ပရိတ်ကsorry 9 3ပရိတ်ဖြစ်သည့်အတွက်ဒီဟာမပါဘူးเนาะ sorry 20နဲ့1ဒီလိုပြောရမှာ sorry ကျွန်တော်အခြား site နဲ့ရောသွားလို့เนาะအဲ့တော့ဒီ3ညဒီ9ဒီ4 3လုံးပေါင်းခြင်း3ရယ်လို့ဖြစ်လို့3 5ကပရိတ်တဲ့ဒီပွဲထဲမှာပေါ့เนาะအဲ့တော့ဒီ1ဒီ4နှလုံးပေါင်း9ရယ်လို့ဖြစ်လို့9 3ထိတဲ့3 5ပရိတ်တဲ့အဲ့တော့ဘာထွက်လဲ50နဲ့8ဆိုတဲ့ကဏ္ဍဒီ9 3ထိပါတယ်ပရိတ်က3 5ပရိတ်ထဲကပရိတ်3ပါလို့เนาะအဲ့တော့ဒီ9ဒီ8 3လုံးပေါင်းခြင်း8ရယ်လို့ဖြစ်လို့8တက်ကပရိတ်တဲ့ဒီပွဲထဲမှာเนาะအဲ့တော့ဒီ3ဒီ9နှလုံးပေါင်း8ရယ်လို့ဖြစ်လို့8ရဲ့နက်ခတ်1 8ထိတဲ့8ပရိတ်တဲ့အဲ့တော့8ထိတဲ့8ပရိတ်ဆိုရင်ကျွန်တော်တို့က38ဆိုတဲ့ကဏ္ဍဒီ8ထိပါတယ်ပရိတ်က1ပါလို့8ထိတော့8ပရိတ်ဆိုတော့เนาะ38အဲ့တော့ကျွန်တော်တို့ဒီ9ဒီ3ညဒီ3 3လုံးပေါင်းခြင်း8ရယ်လို့ဖြစ်လို့ဒီပွဲမှာလဲ8ကပရိတ်တဲ့เนาะအဲ့ဒီ8ပရိတ်ကိုဘာထိရမလဲဒီ1ဒီ8နှလုံးပေါင်းခြင်း9ရယ်လို့ဖြစ်လို့9ရဲ့နက်ခတ်6 9 6ထိတဲ့8ပရိတ်တဲ့အဲ့တော့65ဒီ9 6ထိပါတယ်ပရိတ်က1ပါလို့6ထိတယ်เนาะပရိတ်က1အဲ့တော့ဒီ3ဒီ4ဒီ3 3လုံးပေါင်းခြင်း3ညရယ်လို့ဖြစ်လို့3ညခွန်ကပရိတ်တဲ့3ညခွန်ပရိတ်ကိုဘာထိရမလဲဒီ9ဒီ2နှလုံးပေါင်းခြင်းခွန်ရယ်လို့ဖြစ်လို့ခွန်ရဲ့နက်ခတ်3ညခွန်3ညထိတဲ့3ညခွန်ပရိတ်တဲ့အဲ့တော့ဘာလို့ထွက်လဲရိုးရှင်းပါတယ်3ညခွန်တဲ့เนาะအဲ့တော့နောက်တစ်ပင်တဲ့ဒီ9ဒီ9ဒီ9 3လုံးပေါင်းခြင်းဒီတဲ့3ရယ်လို့ဖြစ်လို့3 5ကပရိတ်တဲ့ဒီပွဲထဲမှာเนาะအဲ့တော့ဒီ3ဒီခွန်နှလုံးပေါင်းခြင်း3ညရယ်လို့ဖြစ်လို့3ညနက်ခတ်ခွန်3ညခွန်ထီတော့3 5ပရိတ်တဲ့ဘာလို့ထွက်လဲ3ည3ဆိုပြီးထွက်ပါတယ်တဲ့3ညခွန်လဲက3ညထီရယ်3 5ပရိတ်ထဲကပရိတ်3တဲ့เนาะအဲ့တော့ဒီ8ဒီ3ညဒီ8 3လုံးပေါင်းခြင်း6ရယ်လို့ဖြစ်လို့6 9ကပရိတ်တဲ့เนาะဒီ8ဒီခွန်နှလုံးပေါင်းခြင်း9ရယ်လို့ဖြစ်လို့9ရဲ့နက်ခတ်3 5 3ထိတဲ့6 9ပရိတ်တဲ့9 3ထိတဲ့6 9ပရိတ်ဆိုတော့54ဆိုတဲ့ကဏ္ဍဒီ9 3ထိပါတယ်ပရိတ်က9ပါလို့6 9ပရိတ်ထဲကပရိတ်9เนาะစောနာ site ကယူသွားတာ90เนาะရှင်းအောင်ပြောတာเนาะတေးချာချာပြန်ပြီးဒီ site နှစ်ခုကိုနှစ်ပဲရှင်းကြည့်ရင်ကျွန်တော်အကူတွေအမတွေတွက်တတ်တဲ့သူတွေကချုပ်တတ်တယ်เนาะအဲ့တော့တဲ့ကျွန်တော်တို့လာပါပြီတဲ့ဒီကိုရောက်တော့လဲ663 3လုံးပေါင်းခြင်း9ရယ်လို့ဖြစ်လို့9 3ကပရိတ်တဲ့ဘာထိရမလဲဒီနှစ်ဒီ1နှလုံးပေါင်း3ရယ်လို့ဖြစ်လို့3 3နှစ်ခတ်9 3 5ထိတဲ့9 3ပရိတ်ပါပဲတဲ့သူကလည်းဒါဆိုရင်ကျွန်တော်တို့ကထွက်ဖို့ကိုသူ90 950ယူလို့ရသွားပြီပေါ့လို့เนาะအဲ့ဒီတော့တဲ့မွေးကနန်းဆိုတာအင်မတန်မှစီစစ်ရပါတယ်လို့เนาะနည်းနည်းလေးစီစစ်ပြီးတော့သုံးလို့မရပါဘူးအဲ့တော့တစ်ခါတရံကြရင်ကျွန်တော်စိတ်မကောင်းမိတာရှိတယ်ကျွန်တော်တကယ်အကြိုက်ဆုံးစနစ်ကိုရွေးချယ်ခဲ့တာတော့မှအခုမွေးကနန်းနှစ်ကွက်က2ပတ်ရှိပါပြီကျွန်တော်မိသားစုဝင်တွေလွဲသွားတာပေါ့เนาะဒါပေမဲ့ကျွန်တော်မှာဘာလေးတွေနဲ့ပြန်ဖြေတာလဲဆိုတော့မွေးကနန်းတီးတန့်လိုက်တဲ့အကူတွေအမတွေတော့ဆင်မပြေဘူးပေါ့เนาะပြေတဲ့အထိကျွန်တော်လုပ်ပေးမှာပါကျွန်တော်ထမင်းရှင်ကိုကျွန်တော်ဘယ်တော့မှကျေးဇူးမကမ်းပါဘူးဒီစကားကိုတော့ကျွန်တော်ရဲရဲပြောရဲတယ်ထမင်းစားရင်လည်းကျွန်တော်မျက်လုံးဖွင့်ပြီးစားတာပါမျက်လုံးမှိတ်မစားပါဘူးဘာကြောင့်လဲဒီလူတွေကျွေးခဲ့တဲ့ထမင်းကိုကျွန်တော်အလဟတ်တာအဖြစ်မခံနိုင်ဘူးเนาะ
အခုအချိန်ကြီးအကိုတို့အမတို့ကျွေးခဲ့တဲ့ထမင်းကျွန်တော်လေပင်ထဲမှာရှိသေးတယ်အဲ့ဒီအတွက်ကျွန်တော်ခေါင်းထဲကထွက်တဲ့အုံနှောက်ကတော့ထွက်တဲ့လောက်ကျွန်တော်တတ်နိုင်ဆုံးအကောင်းဆုံးလုပ်ပေးသွားမယ်ဆိုတာကိုကျွန်တော်ကောင်းကောင်းကြီးပြောရတယ်နော်လှုပ်ပေးနေတာကိုလည်းတွေ့မှာပါအခုချိန်ထိလည်းဒါကကျွန်တော်အပြင်ကသူတွေကိုကျွန်တော်ပြတာဟုတ်ချင်းမဟုတ်ချင်းကတော့ကျွန်တော်မသိဘူးဒါပေမဲ့ဒါကျွန်တော်2မျိုးချုပ်ပေးထားတယ်ဒီကဏ္ဍကိုဖြစ်ဖို့အတွက်နော်2မျိုးချုပ်ပေးထားတာကလည်း2လကြော်ချုပ်ပေးထားတယ်အဲ့တော့စောစောကကဏ္ဍဆိုရင်ကျွန်တော်တင်ခွက်ရွေးပေးထားတယ်ကဏ္ဍ၄ခွက်ထဲမှာ2ခွက်တင်မွေးเนาะဒီဟာဆိုရင်တော့4ခွက်လုံးကိုကြိုက်တာကိုမွေးပေါ့เนาะကြည့်ရတာလဲတန်မယ်လို့ထင်ပါတယ်ကြိုက်ရင်တော့လိုက်လက်မအသေးလေးတွေလည်းပေးနိုင်ပါတယ်เนาะအဲ့တော့မိသားစုဝင်ခြင်းနဲ့ဆိုတဲ့အကိုတွေအမတွေလည်းမိသားစုဝင်မယ်ဆိုရင်ဝင်လို့ရပါပြီလို့เนาะအဲ့တော့ပြောချင်တာကလာမယ့်ပွဲမှာကကျွန်တော်ပေးမှာဒီ3လပွဲတိတိပြက်ပွဲမရှိတဲ့မွေးကဏ္ဍ2ခွက်Viber ကနေလာယူစိုက်ကြည့်ခြင်းနဲ့ဆိုရင်တော့ Viber ကနေလာယူเนาะအဖွဲ့ဝင် Viber ကနေမိသားစုဝင်ရင်ကျွန်တော် Viber ကနေပြန်ပြီးတော့ကျွန်တော် site ပါပို့ပေးလို့ရတယ်เนาะ site ပါပို့ပေးမယ်ယုံကြည်သည်ဖြစ်စေမယုံကြည်သည်ဖြစ်စေမိမိတို့ဒီ site ကိုကြိုက်တယ်ဆိုရင်ကစားလို့ရအောင်လို့ကျွန်တော်ကပို့ပေးတာเนาะအကိုတို့အမတို့ကအလကားလေးနဲ့ကစားနေတာမဟုတ်ဘူးတကယ်ကိုပြင်းပြင်းထန်ထန်ကစားနေရတာကျွန်တော်သိတယ်เนาะအဲ့တော့ကျွန်တော်လည်းအတတ်နိုင်ဆုံးရင်းနေတယ်ဘာတွေရင်းနေလဲကျွန်တော်အုံနောက်နဲ့လည်းရင်းတယ်လို့လူကိုယ်တိုင်လည်းရင်းနေရတာတွေအများကြီးရှိတယ်ပေါ့နော်အဲ့တော့တဲ့အဲ့ဒီတော့ကလာမယ့်ပွဲကတဲ့ကျွန်တော်တို့ဘယ်ကစမလဲဆိုရင်17ရက်ကနေ15ရက်အထိတဲ့เนาะအဲ့တော့ကျွန်တော်တို့ပဒိတ်ပေါ့เนาะပရိတ်အနေနဲ့ဆိုရင်တဲ့ပရိတ်ကိုအရင်ရေးပေးမယ်เนาะပရိတ်အနေနဲ့က8-1ပရိတ်တဲ့เนาะ8-1ပရိတ်ထဲမှာမှကြိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ main ပေါ့เนาะ main တင်ရမယ့်မွေးခွက်ကဘာလဲဆိုလို့ရှိရင်ဟုတ်ပြီခဏလေး8-1ပရိတ်မဟုတ်ဘူး8-3ပရိတ်တဲ့เนาะကျွန်တော်မှားပြောတာเนาะ sorry 8-3ပရိတ်အဲ့တော့8-3ပရိတ်ထဲမှာကတဲ့အကိုတို့အမတို့တင်ရမယ့်ကဏ္ဍက80နဲ့စောနာကျွန်တော်ပြသွားတယ်เนาะ85တဲ့ဒါကတော့ကျွန်တော်အနေနဲ့ပေါ့เนาะဒါလေးကိုကျွန်တော်အမှတ်ကလေးတွေချစ်ပေးခဲ့မယ်ကြံခဲ့တဲ့ပွဲရလဲကျွန်တော်43နဲ့46ကိုအဲ့လိုပဲကျွန်တော်ရွေးပြီးတော့ချစ်ပေးထားခဲ့တယ်เนาะမှတ်မိလားမသိဘူးကျွန်တော်အကိုတွေအမတွေအဲ့တော့တဲ့နောက်တစ်ချက်တဲ့ဒီ80နဲ့85က main ဆိုတော့ဘာကအရန်ဖြစ်မလဲဆိုရင်ကျွန်တော်တို့က1နှစ်နဲ့1ခွန်ကတော့အရန်ပါတဲ့ကျွန်တော်လိုက်ဖို့အစဆုံးကြည့်တဲ့အကူတွေအမတွေဘာပေးသွားတယ်ဆိုတာတော့သဘောပေါက်လိမ့်မယ်နော်အဲ့တော့ဒါလေးကမွေးခြင်းနဲ့ဆိုရင်ဒီလိုမွေးအဲ့တော့နောက်တစ်ခုကဘာလဲဆိုရင်53ပရိတ်တဲ့ပရိတ်က53 53ပရိတ်မှာဘာတွေတင်ခွဲပေးထားလဲဆိုရင်50 58ပေါ့နော်သူကတော့တင်ခွဲမရှိဘူးရွေးခွက်ကိုရွေးလို့မရတာပယ်အောင်ရှင်းအောင်ကိုကျွန်တော်မရွေးနိုင်ဘူးပေါ့နော်အဲ့တော့နောက်တစ်ခုကဘာလဲဆိုရင်ဒီ၄ခွက်ထဲကလည်းတစ်ခွက်ထွက်နိုင်မယ်လို့ဒီလိုလေးပြောခြင်းတယ်ပေါ့နော်အဲ့ဒီတော့ဒီပွဲမှာကျွန်တော်အခွေထုတ်လို့မရဘူးကျွန်တော်လည်းကြည့်ရအားဆိုင်တယ်သို့တော်ညာလဲကျွန်တော်ရဲ့အားဆိုင်မှုအားနည်းသလားမသိဘူးအခွေတော့မရဘူးเนาะအဲ့တော့အဲ့ဒီတော့ကတဲ့အင်္ဂါမကျော် sorry ဟူးမကျော်ပေါ့เนาะမွေးကနန်း2ခွက်လိုချင်တဲ့အကိုတွေအမတွေအတွက်ပေါ့เนาะဒါလေးကတော့ကျွန်တော်ရေးပေးခဲ့မယ်ခွန်ကဲအဲ့တော့ဟုတ်ပါပြီလို့เนาะအဲ့တော့အစဉ်တစိုက်ပေါ့အားပေးနေတဲ့ကျွန်တော်အကူတွေအမတွေအားလုံးကိုလည်းကျွန်တော်အထူးပဲကျေးဇူးတင်ပါတယ်ပေါ့เนาะမိသားစုဝင်မဲ့သူတွေအတွက်လည်းကျွန်တော်ရေးပေးခဲ့ပါပြီလို့เนาะအဲ့တော့ကျေးဇူးအားပေးသူအားလုံးပဲကျွန်တော်ရဲ့အကူတွေအမတွေအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့ဆုတောင်းပေးရင်းနဲ့ကျွန်တော်ရဲ့လိုက်လွင်ပြသမှုကိုဒီမှာတင်အဆုံးသတ်ခဲ့ပါတယ်ဗျအားလုံးပဲအဆင်ပြေကြပါစေအောင်မြင်ကြပါစေဗျ